လိုရန်တွေးရတဲ့အချိန်တွေပါရဲ့အဲ့လိုမျိုးတွေပါရဲ့ဆိုဖို့အစီအစဉ်ရှိရန်ဆံမရှိဘူးတည်ရလားဆီမရှိဘူးအဲ့လိုမျိုးပုံစံမျိုးတွေကဟိုဘယ်လိုရမလဲရန်တွေးရတဲ့ပုံစံမျိုးလေးပေါ့အပြင်မှာပဲကျင့်နေအပြင်မှာအမားတွေကထိတ်ဝင်းဆိုဝင်းချလိုက်တယ်မချင်းကျင့်နေအစ်စ်တွေကျင့်ရတဲ့အခါကျတော့လေဒီခါကျတီးလုံးတွေမပြထားဘူးကိုဝင်မဲ့နေရာတွေကိုမသိဘူးမင်္ဂလာပါအဲဟန်တူးဆန်တဲ့ကစောင်းတို့တွေရာလေးဟိုပါလဲနေမှာလေးဟိုပြက်ဆက်တွေလည်းစောင်းတို့တော့ကသည်ရောလေးအဲ့ဒါသူတို့လည်းဖြော့ပြေးပေါ့နော်ဟန်တူးဆန်တို့ကလည်းဖြော့ပြေးပါတော့အဲ့မှာတွေးကြပြီးတော့ခင်တော့မွေးနေ့ပွဲရှိရဆိုပြီးဟန်တူးဆန်ဖိတ်လိုက်တာအဲ့လိုမျိုးတော့ခင်တော့မကြပါဘူးဟိုပါပေါ့ဟိုအဲ့ဒီပွဲမှာတော့ခရီးထွက်သွားဆိုတော့တောင်နဲ့တောင်နဲ့တော့ဟိုတွေးကြတာပေါ့နော်အဲ့လိုအရင်ဘယ်လိုပြောမလဲခန်တူးဆန်ကတော့သူ့ကိုကအားပေးနေရပေါ့အဲ့မှာဒီဗိုးဇက်လန်တွေမှာအခုတလောလွှင့်နေရဆိုတော့သဘောတော့ကျပါလေပြီးတော့တချင်းဆိုတာအရန်ကောင်းတယ်တချင်းဆိုတာလုံးဝဟိုသူလည်းတခိဖြစ်သွားနိုင်တယ်ဘာဖြစ်လို့လဲဆိုတော့သူဆိုတဲ့ပုံကြီးလိုက်ရလေအားနဲ့မှန်နဲ့ပြီးတော့အတန်ကလည်းသူ professional ဖြစ်နေအောင်ဟိုတေးဥဆောင်တာပဲမဟုတ်ပဲနဲ့ဆိုတော့သူကဟိုသုံးမှန်လှဖြစ်နေဟိုတေးဥဆောင်တာလည်းရတယ်တချင်းဆိုတာလည်းရတယ်ဟိုရုပ်ရည်ကလည်းအဆင်ပြေရဆိုတော့သုံးမှန်လှပေါ့နော်သုံးမှန်လှမင်းသားလို့ပြောမှာပေါ့အမဆောင်ကတော့တေးဥဆောင်နေနဲ့ပဲသူစားသိရဟန်တူးဆန်အောင်တော့ဟိုကအဆိုတော်ကြတော့အခုမှအဲ့လိုပြော့ပြပွဲမှာတွေ့တော့အာဆိုးနိုင်နေပေါ့နော်ပုံမှန်ဆိုလို့ရှိရင်တေးဥဆောင်တော်တော်များများတိတ်ပြီးရောလေမဆိုးနိုင်ဘူးကိုရီဆိုလို့ရှိရင်လည်းဟိုတော့ဆိုလို့ရှိရင်မမဆောင်ဆိုလည်းတော်တော်များများဆိုးတယ်အခုနောက်ပိုင်းကြတော့လေဟိုအတန်နေလဲနားဝါးလဲကိုကစီးရီးလည်းမထုတ်ပဲနဲ့ဟိုဗမာပြည်နဲ့ဆိုလိုက်တော့လေဟိုစောင်းရင်နေထွန်းပွားမှာပါအခုတော့မမဆောင်ဖြစ်သွားတော့ဟိုဘယ်လိုပြောမလဲအဲ့ဒီချိန်ကျအတန်နာနေပြီနာနေတော့ကိုကစီးရီးကမထုတ်ပြလိုက်ဘူးဒါပေမဲ့ဟိုဗမာပြည်အနှံ့တော့ကိုကဆိုးဘူးတော့လေဟိုအတန်ပါဝါတွေပါပြီးတော့မှန်းလို့ရတာပေါ့နော်ကိုတော့ဟိုဟာပေါ့ကိုအတန်ကအဲ့လိုဘယ်လိုပြောမလဲအတန်သွင်းပြီးတော့ပါဝါအားနေသွားတာပေါ့နော်အဲ့တော့အတန်ပါဝါအားကောင်းတဲ့လူတွေတွေ့ရင်အရန်သဘောကျတယ်ကိုကကိုအတန်သွင်းပြီးတော့လေကိုဆိုးကြည့်ချင်တာအချိန်မှတော့ကိုပြပြပဲပြင်းဆိုလိုက်ရင်တော့အဆင်ပြေရအတန်လေးကကောင်းတော့လေနောက်ပိုင်းကျတော့အတန်ကအဲ့လိုអော်လို့မရတော့អော်လို့မရောက်ဆိုလေအဲ့လိုမျိုးဘဲတန်ဆိုရတာပေါ့နော်ညာတန်ဆိုလို့ရှိရင်အတန်ဥပမာလေးဟိုဘယ်လိုပြောမလဲကာယံတစ်ခုကို9កဆိုမယ်ဆိုလို့ရှိရင်ကိုက9កမြောက်မှာအတန်ကြီးဝင်သွားပြီကွာမရတော့ဘူးအဲ့လိုမျိုးပုံစံမျိုးကြီးဖြစ်တာပေါ့နော်အဲ့ဒါဆိုတော့ကိုအတန်ကိုတိတ်ပြီးတော့စိတ်တိုင်းမချတော့ဘဲတန်ဆိုရင်တော့ဆိုလို့ရတယ်တချင်းရန်ရွေးသွားတာပေါ့နော်အချင်းအရင်ရွေးသွားမယ်ထင်တယ်။အားပေးတဲ့ထင်တယ်ဘာဖြစ်လို့ဆိုတော့အဲ့တုန်းကလေဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောဘမာဘီနဲ့မျိုးအကောလုံးကုန်ပြီးတော့တချင်းဆိုဖို့ဆိုတာတော်ရုံမလွယ်ဘူး။စီးဒီ1စီးထွက်ထားတဲ့လူတွေတော့အရင်မဆိုအောင်လေ။ဆိုတာကိုကဘမာတပီလုံးနဲ့ဟိုကစီးဒီနှစ်ခွေလောက်တော့ထုတ်လို့ရတယ်။အဲ့လောက်ရဘူးတဲ့ပေါ့နော်ပတ်စံနေပါအဲ့ဆိုတော့လေ။ဘာဖြစ်ဖြစ်ဟိုဘယ်လိုပြောမလဲဆိုအပြင်မှာတော့ခုရှိုးပွဲဆိုပါလေကိုအတန်မသွင်းပြတာတခုပဲပရိသတ်ကိုအားနာတာပေါ့နော်ကိုအတန်ကြီးကိုလေဟိုဘယ်လိုရမလဲအတန်ပါဝါအားရော့သွားတော့ကိုမပြချင်တော့လားအဲ့ဒါလေးပါအဓိကကိုကဖြော့ပြချင်သေးတယ်ဟိုမရမကတော့ဆိုကြည့်အောင်မယ်လို့တော့စိတ်ကူထားတယ်တပုတ်လောက်တော့လေဟိုပရိသတ်ကိုပြောမယ်ပုံစံတစ်မျိုးလေးတင်ဆက်ချင်တာပေါ့နော် MTV ပုံစံမျိုးလေးတင်ဆက်သူများ MTV တွေပဲရိုင်းနေရတာဆိုတော့လေကို MTV လေးလည်းကိုဒီခါတော့လောက်ချင်တဲ့စိတ်တော့ရှိပါလေဒါပေမဲ့အတန်ကိုလည်းကိုနဲ့လိုက်တဲ့ချင်းလေးလောက်အောင်ပေါ့ဟိုဟာပေါ့ပြန်ဆိုတေးလဲကြိုက်တယ်ဟိုဟာကိုပိုင်တန်စင်နဲ့ကြိုက်တယ်ပေါ့နော်ဘယ်ဟာဖြစ်မလဲတော့မသိဟိုပေးသက်နားလဲဟိုမစွဲဘူးဆိုလို့ရှိရင်တော့လဲကိုပိုင်တန်စင်ကမကောင်းလीကိုပိုင်တန်စင်တော်တော်ရွေးရမယ်အဲဒါမဲ့ဟိုဘယ်ပြောမလဲပြန်ဆိုတေးကြတော့ကိုအကြိုက်ဆုံးတပုတ်ဆိုလိုက်ရုံပဲလीဟိုဘယ်ပြောမလဲဟိုကိုပေါက်နိုင်မယ်ထင်တဲ့ဟာလीကိုအတန်နဲ့လိုက်မယ်ဟာကိုဆိုလိုက်ရုံရှိတယ်အဲ့ဒါကြီးတော့ပြောလို့မရအောင်သူများဆိုပါလိမ့်မယ်အဲ့လိုမျိုးပေါ့နော်အဲ့လိုရန်တွေးရတဲ့ချင်းတွေပါရဲ့အဲ့လိုမျိုးတွေပါရတော့ဆိုဖို့အစီအစဉ်ရှိရန်တချင်းတွေကနေလေရန်တွေးတဲ့ပုံစံမျိုးလေးပေါ့အာပြန်ဆိုတေးထဲမှာရှိပါတယ်အဲ့မျိုးလေးတွေကြိုက်တယ်မမဆောင်အားလေဟိုဘယ်လိုရမလဲတဘာဝဆန်တဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုအဲ့လိုမျိုးတဲ့ချင်းမျိုးတွေအပြင်လက်ရှိအပြင်မှာဖြစ်နေတဲ့ပုံစံမျိုးလေးပေါ့အပြင်မှာဟိုဆန်မရှိဘူးတည်ရလားဆီမရှိဘူးအဲ့လိုမျိုးပုံစံမျိုးတွေကဟိုဘယ်လိုရမလဲရန်တွေးတဲ့ပုံစံမျိုးလေးပေါ့အဲ့လိုမျိုးပုံစံမျိုးလေးတော့တော့ဆောင်ကျင်တဲ့စိတ်တော့ရှိပါလားကိုလည်းကိုတိုင်းဆိုပြီးတော့လေစိတ်ကူထဲမှာတော့ရှိတယ်အိမ်မှာတော့အခုသချင်းကျင့်နေပြီဘောက်တွေဘာတွေဝယ်ပလိုက်တယ်ပတ်စံတွေအများကြီးပေးပြီးတော့လေဝယ်ပြီးတော့အခုသချင်းတော့ကျင့်နေပြီသချင်းတွေပေးသက်တွေကိုလည်းအစ်စ်တွေဆိုပြချင်တယ်လေအဲအကြောင်းသချင်းတွေတော့အခုစကျင့်နေရအတန်ကျင့်ကလောက်ကေခန်းထဲမှာလည်းဟိုကျင့်မို့တငယ်ချင်းတွေတော့ချင်းထားရလဲရှိတယ်နောက်တစ်ခါကျအိမ်မှာလည်းကျင့်တယ်အိမ်မှာလည်းအခုဘောက်ကြီးဝယ်ပြီးတော့လေသူများကိုဟိုဟာပေါ့အတန်နဲ့နှိပ်ဆက်ဖို့လည်းစီစဉ်ရှိရတရက်ကွက်လုံးငငယ်တော့ကတော့ရေချိုးခန်းထဲမှာကျင့်တာပေါ့ဟိုကြီးလာတဲ့ခါကျတော့လည်းမကျင့်တော့ဘူးရသွားပြီဆိုတော့လေတောင်တောင်တချင်းရသွားပြီဆိုတော့
apa yang mahu je ni, apa yang mahu amal ya, cai wezo wecha lagi ni. Macam je ni, ati je ni kaca lor ni, kaca ni tilo ni macam biasa, aku we mana ni aku mesti u, mesti dia kaca wezo wecha lagi ni, amal ya biasa ni wezo we, macam ni lah ye macam u, so je nak beti ni, aku mahu ni aku ni, sah dah lor aku, aku mah tung bay solusi, sian nak bay we yang aku je lagi ni, yang aku je, nak zonk bay u lor, lor aku yang jual je ni kaca mah be. Oh, jam apa no? Sini apa yang yang cahlu yang ni, wah cahlu yang ni. Ati jam lu semua macam la ni. Oh, beli apa? Ho, siu kan ni macam la ni. Ko cibio sulai yang ni. Tapi cuma sini yang kere. Tadi apa dia buy tu? Yang kere. Apa nama buy? Duri apa? Ko ati cah lu dia apa no? Dah ko ya tama. Mama sah kelih tama ni yang lu dia.